ဆက်ဆိုတာရှိမှာပေါ့နော်ဟိုသချင်းဆိုပြောဖို့အတွက်ကိုအာတေချာလေးတော့အာတေချာရွေးချယ်ပြီးတော့လေ့ကျင့်ထားခဲ့ပေါ့နော်အာဆရာအတွက်လုံးဝ surprise ဖြစ်သွားမယ်လို့လည်းယုံကြည်ပါတယ်ဆရာကိုဟာတောက်သွေးသမားကောင်းတရားလို့လည်းယုံကြည်ပါတယ်အဲတော့ကျွန်တော်မှရှိတဲ့အရေးချင်းတွေပို့ပြီးထမ်းမြတ်လာအောင်ဆရာကသွေးပေးနိုင်လိမ့်မယ်လို့ယုံကြည်ပါတယ်ခင်ဗျာဒီကတဲ့အစ်မကေတင်ချင်းဆိုတဲ့အချက်နဲ့သူဆိုတာရမ်းကောင်းခဲ့တယ်ဟောတော့ဆရာဆုတ်ခုဆရာရောဆရာရောညောင်စလုံးကရွေးချယ်ခဲ့အော်အဲတော့တချင်းဆိုတာရန်ကောင်းတော့ရဲတင်းတင်းဒါဆိုဖို့လိုတယ်เนาะအဲတော့အနုပညာလောကမှာဆက်ပြီးကိုယ်ကသွားမယ်ဆိုရင်ရဲတင်းမှုလိုတယ်เนาะနောက်တစ်ခါဆရာတခါတည်းပဲပြောထားတာယောက်ျားဖြစ်စေမိန်းကလေးဖြစ်စေကိုယ့်အကူဘယ်လိုပဲဖြစ်စေအဲ့ဒါသဘောကပေးရထားတာပဲเนาะဒါဂုံယူစွာနဲ့ဒါအခုဆိုရင်လည်းကျွန်တော်ပြောလို့ရတယ်ตาပြောလို့ရတယ်ကြိုက်လို့ပြောလို့ရတယ်เนาะအဲ့လိုလာပြီဆရာလည်းပြောပါကြာ free style ပဲဗောနော်သမီးစိတ်လည်းပေါ်ပါစွာပဲပြောနောက်ပြီးတော့ဟိုနောက်တစ်ခုထပ်ပြောချင်တာသမီးအခုဆိုမယ်ဆိုလို့ရှိရင်သမီးမှာဘာလို့ဟိုဥမာ performance ဖြစ်ဖြစ် identity ခါရတဲ့ချင်းကိုဘုံနဲ့ရဲတင်းနဲ့ဆိုမှာလားအခုတခါတည်းသာဆိုပြမမတို့အဲ့လိုမျိုးလေးမတို့အမြင်ချင်တယ်နော်ဟုတ်ကဲ့ပါကဲအဲ့တော့ပြီးခဲ့တော့ဆရာနှစ်ယောက်စလုံးကြိုက်တယ်ဆိုတဲ့ချင်းလေးလည်းတစ်ပိုက်လောက်တော့ဒါဆိုပြရင်ဒါကျော်စုနောက်တော့နော်ဟုတ်တယ်ကျော်စုလည်းနောက်တော့ဒီလောက်လေးဆိုပြလား first divide core divide လောက်ဆိုရအောင်ဟုတ်ကဲ့ရန်သူရိတ်သာဝိုင်းနေကြရမဒိုင်ရရိတ်သာအတွင်းကြည်ကြွယ်အချင်းရဲ့လာပါ And you really ရောင်းနေကြရှင်ပြန်ရဆိုင်ရမရင်းနေမလာအချင်းရဲ့လာပါ But why you don't ka ka နေစကြဘဝမပြေထွန်းနာရီမပြေခဲ့ကြမေချတော့ရချင်နေကိုကိုနှုတ်မဆန်းနဲ့မစွန့်ပြင်းနဲ့ဘဝတွေအလုံးတည်းသံမုံများစွာကိုလိုနေတာမင်းဒီရောက်တယ်အိုးဝေမင်းမကောင်းတယ်မင်းမကောင်းခဲ့တယ်ဘဝမှာမင်းဒီရောက်တယ်တကယ်ပဲမင်းဒီရောက်တယ်မင်းမကောင်းနဲ့မင်းမကောင်းခဲ့တဲ့ဘဝမှာကောင်းဆုံးပဲတကယ်ပဲမင်းကောင်းဆုံးကိုတကယ်ကောင်းဆုံးโอเคဟာလေးကြောက်နေလို့လားစွန်နေတဲ့သစင်းတွေရိုင်းသွားတယ်ချမ်းနေတခုပြောင်းသွားတယ်ချမ်းနေလို့ချမ်းနေလို့လားအော်တော်တော့အေးအဲ့တော့ညလေးခုဟိုโอ้กุกกุร็อกตะชินเนี่ยเวซุ่มเลยซ้อมเผ็ดทาล่ะร็อกดิโอไจตาล่ะเอ้ยมิวซ่าดิเว้ยมิวซ่าโอไจเลยตะเมียมิวสิคมิวซ่าอะกုံลงไจเลยเปียโหดิร็อกกูโบไจเลยแล้วมันก็ติดเอ้ยแล้วมันบลูสอาร์มิเรียซ่าจนเราไจเลยป่ะเนาะบาตะชินซอปะจินเลยตะชินตะชินพี่ๆเออบลูเนี่ยล่ะตะเมียก็ติดดิบาได้ไจเลยเปียก็ติดดิบาได้ไจก็ติดบาชินแล้วชิရတယ်ဒါမှမဟုတ်ဘာစင်ဖြစ်ဖြစ်ပါဘာစင်ဖြစ်ဖြစ်ပါအခုဟိုဖြူဖြူမမဟုတ်ပါဘူးသမီးဘာလေ့ကျင့်လာခဲ့တယ်လေသမီးဘာထပ်ဟိုမမတို့ဆိုပြကျင်တာလေးဘာရှိဟာဟိုသမီးပြင်ဆင်လာတာကချင်ပြည်ဆိုတာလေးရှိရဲ့ဆရာအဲ့ဒါကိုဆိုပြရှင်တယ်ဆရာဟုတ်ကဲ့ဆိုပြရတယ်ရတယ်အေးစေကတနာမရှိလာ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 ကဲချင်မီလာလာလာကဲချင်မီလာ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 ချင်မီဂရိနောမနောပွဲတော့ပျော်ပျော်ရွှင်ရွှင်တူနှွေးပြောမိုင်းညူတောင်ဓမြဘောမောင်မချူဦးဘောလက်တွေကကိုယောယာပွေတော့ပြောမဆုံးမနွေအဒူပြောတူလက်တွေဂိုင်ဂိုင်တွေတာရှောက်သွားမယ်တောင်းပြန်မနော့တောင်းတန်ပွေတော့အချိန်ဖို့မနော်မောင်မဲမခွေတဲ့ရှင်ကနေအောင်တပြိုတ
ောက်စင်မခွဲပဲခိုင်နေချင်များနဲ့စိတ်ထဲမှာနော်ဟေးကချင်မြေကိုလာပါတကယ်ပြောရင်နော်ကချင်မြေကိုလာပါတကယ်ပြောရင်နော်ဟုတ်ပြီဒီစင်ကဘယ်လိုဆိုခဲ့တဲ့စင်လဲအဲဆရာအသမီးဟိုကိရမိတ်မှာအဂဗလာသမီးဆိုလာတဲ့ရှင်မှာဟုတ်ပြီအဖွဲလိုက်အိမ်မှာဆိုခဲ့ကြတယ်ပေါ့ဟုတ်ကဲ့ကချင်လူပြောလားမဟုတ်ပါဘူးဆရာဟုတ်ပြီဟုတ်ပြီအဲ့ဒီချင်းဆရာတည်းကပြန်မှတ်ပြီးကြားဘူးလားဆရာထွန်းထွန်းတို့စီစဉ်ပေးတာပါလားအော်သမီးကဟိုမလေးဂီတာမိတ်ကဟုတ်မလေးဂီတာမိတ်ဩဟုတ်ပြီဟုတ်ပြီโอเคโอเคအဲ့တော့ဒီတပုတ်မှာသမီးရေးသွေးတယ်အများကြီးတွေ့ရပါတယ်နော်အဲ့တော့ဂီတာမျိုးစားလဲခုနကပြောပြီးပြီဆိုတော့တခုပဲရှိတော့တယ် Adele လို့ပါလို့ဆင်းတပုတ်လောက်မှရပါပါပါချင်းရလဲအတဲမရလဲတခြားပါချင်းရရရတယ်ရရဟုတ် Ever Loving ရဲ့ Happy Ending Okay Let's do this over It's not like well that What is something I did What is something you said But they don't know me Do they even know you All the things hide from meAll the shit that you do is you were all the things I thought I know and I thought we could be is you were everything that I wanted we were meant to be supposed to be but we lost it all of our memories so close to be just that wayAll this time you were bending so much for my happy ending. Okay. Tu a tu ye so ha Bruno Battu le so tu ever loving so be me Shakira at the net at tu le no. Tu. အဲ့တော့ဟန်အသက်ထွက်တာ။ဟန်အသက်ထွက်တာပါ။ဟုတ်တယ်။ဒါဟိုဟိုအခုသူဆိုနေရကြည့်ပြီးတော့ဟို English နဲ့တော့ English ချင်းတာပို့ပြီးတော့သူက live ဖတ်တယ်။ကျေးဇူးပါမ။ဟုတ်ပြီ။အဲ့တော့အရင်တွေ့တယ်လည်းသိတယ်အဲ့တော့နောက်တစ်ဆင့်ကိုဒီအသင်းမှာဆက်ပါခွင့်ရမရကတော့ပြီးတော့ပြောပါတော့နော်အော်ကျေးဇူးတင်ပါတယ်ဆရာကျေးဇူးပါမှာပါပါလေကျေးဇူးပါအဲ့တော့ဘောနော်နောက်ထပ်ဆက်ပြီးတော့နောက်လည်းပဲတက်ခွင့်ပေးစေချင်ပါတယ်ဘာလို့လဲဆိုတော့မန္တလေးကနေပြီးတကူတကဘောနော်ကျွန်တော်ခက်ကိုလာပြန်ရတာပါအဲ့တော့အရင်လဲဆန်းလာလို့မဟုတ်ဘူးပြီးတော့အလိုမျိုးတလားဘက်မှာဘယ်လိုဘောနော်အတော်တယောက်အိမ်မှာနေရပါတယ်အဲ့လေဒါကကုန်းတရံနဲ့လာရတယ်တော်တော်လေးကိုကြိုးကြိုးစားစားနဲ့ကျွန်တော်အများကြီးမျှော်လင့်ထားပြီးတော့လာရပါ